မင်္ဂလာပါရှင်မေလ၄ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ပြည်သူ့ကောက်ကွယ်ရေးတပ်ဖွဲ့တိန်စရက်က CDM ပြက်အောင်လုပ်နေသူတွေကိုကြည်စံပါသတိပေးစာတွေပေးပို့ခဲ့ပါတယ်ဖမ်းဆီးခံထားတဲ့ဂျပန်သတင်းတောက်ကိုသတင်းမှဖြန့်ဝေမှုနဲ့အာနာသိန်းစေအိုစုကတရားစွဲဆိုခဲ့ပါတယ်အဲ့ဒီသတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းဒေသကြီးထီးလင်းမြို့မှာစေအုပ်စုလက်နက်ကင်တပ်ဖွဲ့နဲ့ပြည်သူတွေအကြတိုက်ပွဲတွေဖြစ်ခဲ့ပြီးစေအုပ်စုဘက်က၄ဦးသေဆုံးပြီးပြည်သူတွေဘက်က၃ဦးကြာဆုံးပြီးတော့အဖမ်းခံရသူအချို့လည်းရှိခဲ့တယ်လို့သိရပါဗျ။မေလ၃ရက်နေ့မနက်ပိုင်းကစတင်ဖြစ်ပွားတဲ့တိုက်ခိုက်မှုတွေဟာထီးလင်းကံကောလမ်းမှာတစ်ကြိမ်အဲ့ဒီလမ်းပေါ်ရှိထမ်းမင်ကုန်းကျေးရွာအနီးမှာတစ်ကြိမ်ဖြစ်ပွားခဲ့တာဖြစ်ပြီးတော့စေအုပ်စုဘက်ကဒီနေ့မေလ၄ရက်နေ့မနက်ပိုင်းမှာအင်အားထပ်ပြေထားတယ်လို့သိရပါဗျ။မေလ၄ရက်နေ့နေ့လယ်ပိုင်းမှာထီးလင်းမြို့နယ်၅မိုင်ခန့်အကွာကိုဘက်ခွေတောင်ကြားမှာနှစ်ဖက်ပြစ်ခတ်မှုတွေပြန်လည်စတင်ခဲ့ပြီးစစ်အုပ်စုဘက်ကကားတစ်စီးမိလောင်ပျက်စီးခဲ့ပြီးတော့ဖမ်းမိသူအချို့လည်းရှိခဲ့လို့သိရပါဗျ။နေ့လယ်12နာရီခွဲလောက်ကလည်းကလေးမျိုးကအင်အားအပြည့်တင်ထားတဲ့စစ်ကား9စီးဟာနှချောင်းကံကောဘက်ကိုထွက်သွားတယ်လို့ကလေးမျိုးကံတွေထံကနေသိရပါဗျ။မေလ3ရက်နေ့ကဖွဲ့စည်းလိုက်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တိန်စရက်ကမွန်ပြည်နယ်ကြိုက်ထုံမြို့နယ်တိန်စရက်ကြီးရွာရှိပြည်သူတွေနဲ့CDM ပြုတ်လုတဲ့ဝန်ထမ်းတွေကိုချိန်ချောက်နေသူတွေထံကြည်စံထည့်ထားတဲ့သတိပေးစာအိတ်တွေပေးပို့ခဲ့လို့သိရပါဗျ။ပြည်သူလူထုရဲ့စံနာနဲ့ဆန့်ကျင်ပြီးအကြမ်းဖက်စစ်အုပ်စုနဲ့ပူးပေါင်းဆောင်ရွက်နေမှုတွေကိုချက်ချင်းရပ်တန့်မှုနဲ့ဆက်လက်လှုပ်ဆောင်နေမယ်ဆိုရင် PDF တင်စီရဲ့အနေနဲ့လက်ပိုက်ကြည့်နေမှာမဟုတ်ဘူးလို့သတိပေးလိုက်တဲ့အကြောင်းအဲ့ဒီသတိပေးစာမှာပါရှိပါဗျ။ဖန်စီထိန်သိမ်းခံထားရတဲ့ဂျပန်သတင်းတောက် Yuki Kitazumi ကိုသတင်းမှဖြန့်ဝေမှုနဲ့မြန်မာအာဏာသိမ်းအကြမ်းဖက်စစ်အုပ်စုကတရားစွဲဆိုထားတယ်လို့မေလ၄ရက်နေ့သတင်းတရအရသိရပါတယ်။အဲဒီလိုတရားစွဲဆိုမှုကမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်သတင်းမီဒီယာလွတ်လပ်ခွင့်အပေါ်နောက်ထပ်ထိုးနှက်ချက်တစ်ခုလည်းဖြစ်ပါတယ်။ဂျပန်အလွတ်တန်းသတင်းတောက် Yuki Kitazumi ဟာပြီးခဲ့တဲ့လကဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးသူဟာသတင်းမှတွေဖြန့်ဝေမှုနဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်နေ့ဖြစ်တဲ့မေလ၃ရက်နေ့မှာတရားစွဲဆိုခံခဲ့ရတဲ့အကြောင်းကျူတိုသတင်းအေဂျင်စီရဲ့သတင်းတရအရာသိရပါဗျ။သူကလက်ရှိမြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ဂျာနယ်လစ်50ဦးရဲကတဦးအပါဝင်လည်းဖြစ်ပါတယ်။အာနာသိန်းစေအုပ်စုကဖေဖော်ဝါရီလ1ရက်နေ့အာနာသိန်းပြီးနောက်အာနာသိန်းမှုအပေါ်စန့်ကျင်ဆန္ဒပြမှုတွေအပေါ်ဖြိုခွင်းနှိမ်နှင်းခဲ့ပြီးအဲ့ဒီရဲ့တစိမ့်တစေသားအဖြစ်ဂျာနယ်လစ်တွေကိုလည်းဖမ်းဆီးထိန်းသိမ်းမှုတွေလှုပ်ဆောင်ထားခဲ့တာပါ။ထိန်းသိမ်းခံသတင်းတောက် Yuki Kitazumi ဟာရန်ကုန်အင်းစိန်ထောင်ထဲမှာသတင်းပတ်အချို့နေထိုင်ခဲ့ရပေမဲ့ကျမ်းမာရေးကောင်းမွန်ကြောင်းအမိမဖော်ပြတဲ့ဂျပန်တန်ရုံးရာရှိတူကိုကိုကာပြီးကျိုးတိုသတင်းဌာနကဖော်ပြထားပါဗျ။ဒဝဲဒေသလောင်းလုံမြို့နယ်မင်းရဲ့ကြေးရွာမှာတနက်နဲ့ပြစ်ခတ်ဖမ်းဆီးခံရပြီးတေဆုံသွားတဲ့ကိုစော်ငိမ့်တင့်ရဲ့ရုပ်အလောင်းကိုဒီနေ့မေလ၄ရက်နေ့နေ့လယ်ကမင်းရဲ့ရွာတုတ်တံမှာတကြိုခဲ့လို့သိရပါဗျ။ကိုစော်ငိမ့်တင့်ရဲ့အလောင်းကိုမေလ၄ရက်နေ့မနက်ပိုင်းမှာတက်စီယုံကနေတယ်လာပြီးတကြိုလိုက်တာလည်းဖြစ်ပါတယ်။
Zima TV ရဲ့ နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။